မိတ်ဆွေတို့အနေနဲ့ပိုးဟပ်ပြန်တာကိုကြုံပူးကြမယ်လို့ထင်ပါတယ်ဒီအကြောင်းအရာလေးကတော့မြန်မာရဲ့အယူတော်မင်္ဂလာအယူအဆပဲဖြစ်ပါတယ်တကယ်လို့မိတ်ဆွေအနေနဲ့ပိုးဟပ်ပြန်လာတာကိုတွေ့ပြီးဆိုရင်ဝမ်းသာလိုက်ပါပိုးဟပ်ပြန်ခြင်းကပတ်စံဝင်တော့မဲ့နမိတ်ပဲဖြစ်ပါတယ်ပြန်နေရင်းနဲ့မှပိုးဟပ်ကမိတ်ဆွေရဲ့အနာကိုကျလာတယ်ဆိုရင်ပိုးပြီးတော့တောင်ကောင်းမွန်ပါတယ်ပိုးဟပ်တွေကိုလူတွေရဲ့အိမ်တွေမှာတော်တော်များများတွေ့လေရှိပေမဲ့ပုံမှန်ပြန်လေပြန်ထားရှိတဲ့အကောင်မျိုးမဟုတ်ပါဘူးပြန်တန်းနိုင်တဲ့တတဝါမျိုးစားထဲမှာမပါဝင်ပေမဲ့လည်းတခါတရံမှာပြန်တန်းတတ်ပါတယ်အဲ့တော့ပိုးဟပ်ပြန်ခြင်းရဲ့နမိတ်ကအေးချမ်းပြေဆုံးစွာနေနိုင်မဲ့လူရဲ့ဘဝနေတန်းနမိတ်ပုံရိပ်ပဲဖြစ်ပါတယ်ဒါပေမဲ့ပုံမှန်မြင်တွေ့နေတဲ့ပုံစံမျိုးပိုးဟပ်တွေကိုကျမ်းပြင်မှာပြေးလွှားနေတာမဟုတ်ဘဲနဲ့ပြန်တန်းနေတာကိုတွေ့မြင်ရတယ်ဆိုရင်တရန်တူနမိတ်ဆောင်ခြင်းကန်နရီပညာအရသေးငယ်သည်ဖြစ်စေကြီးမားသည်ဖြစ်စေထူးခြားသောဘဝအပြောင်းလဲဖြစ်စေမြင်ငွေကြေးလက်လာပါရှင်လန်းခြင်းအတိတ်နမိတ်ကိုဆောင်ပါတယ်ဒီယူဆကလည်းလဲခါစာမိုးရဲ့အရေးကိုမြင်တွေ့ရပြီဆိုရင်လက်လာပါကောင်းနေဆိုပြီးတော့မှယူဆတဲ့အယူအဆနဲ့သဘောတူတူပဲဖြစ်ပါတယ်အဲ့တော့မိတ်ဆွေတို့အနေနဲ့ပိုးဟပ်ပြန်လာတာကိုမြင်တွေ့ရပြီဆိုရင်ဝမ်းသာလိုက်ပါလို့ပဲအကြံပေးရှင်းပါတယ်